ရေမြမဘိုးဘွားတို့မွေဒီတေဟာငါတို့ရေမြမပိုင်ဘိုးဘွားတို့မွေမြမစိတ်ထားကိုကဘာသိစေမည်မြမစိတ်ဓာတ်ကိုကဘာအညာမည်ရိုးကျစိတ်ရှိသည်သူတစ်ပါးရဲ့တိုင်းငါတို့ကျူးကျော်တို့ဒီကိုလည်းယူကြော်မခံနဲ့ချက်လက်တဲ့ပုံစံမျိုးနဲ့ကျွန်းနိုင်ငံဖြစ်အောင်ကြံငါတို့ရဲ့နာပုံစံကားတဲ့ဒီတမ်တဲ့နဲ့အမြဲရှင်သန်ဒီမြေဟာငါတို့မြေမြမဘိုးဘွားတို့မွေ